ครับพี่เนี่ยจักกระเด้ဆိုတစ်ချက်ပြတ်သွားတော့နည်းနည်းပေါင်မဲသွားတော့ဘောเนาะသူတို့ပြန်ပြီးတော့ပြပြီးပါမယ်ဒရော့ပစ်လေးပေါ့เนาะအဲ့တော့ sorry ပါမီးကဒီတနေ့ကလာလိုက်ပြတ်လိုက်လဲဖြစ်နေပေါ့เนาะဒီမှာဒါတော့အခုဒီရပိုင်းတွင်ဖြစ်နေကြတယ်ပြဿနာလေးဆိုတော့ကြာလीအားလုံးနားလည်ပေးစီလိုပါတယ်ဒါလေးတစ်ခုတော့ပြတ်တော့နည်းပေါင်မဲပြီးတော့เนาะဝတ္တတမရတော့ကျွန်တော်တို့တွေဒါဟိုစလုတ်တ
Aria အနေနဲ့ Harabza Sina နှစ်တန်3ခုလုံးဘန်းလာတယ်အဲ့တော့ Burmese Ghouls Junior သူတို့အနေနဲ့လည်းလက်ရှိအခြေအနေမှာဆိုလို့ရှိရင်တော့တွေ့မြင်ရတဲ့အတိုင်းပဲပေါ့နော်ကလင်းနဲ့အတူပဲ Ruby အဲ့တော့မှ 1v ပေါ့နော်3ခုဘန်းလာတယ် Twitter လေးကတော့လေမြဲတော့ဒီမှာ Bane နော် Bane မှာပေးလိုက်ရတယ် Bane ရဲ့ Farsa ကိုပေးလိုက်တယ်ဟုတ်ပေါ့ဘရူဒီလည်းပါတယ်အဲ့ဒါလေးကတော်တော်လေးသဘောကျเสียရပဲဗျဘင်းရဲ့ဘရူဒီရဲ့ဖာဆာအဲ့ချိန်မှာဘာမစ်ကိုဂျူနီယာသင်ရပစ်ထားတာကတော့ကျွန်တော် S မှာတောင်းတဲ့တူပဲလိုင်လီယာလည်းပါတယ်လိုင်လီယာလည်းမစိုးဘူးเนาะမဲဒီရာလိုင်လီယာအအဓိကဒီမဲဒီရာနဲ့ S မှာ ਨੇ တွတ်တွဲပြီးတော့ယူတက်တာเนาะဘာမစ်ကိုဂျူနီယာသင်ရဟုတ်တယ်ဘာမစ်ကိုမှာမဟုတ်အဲ့ရှေ့မှာလဲเนาะကျွန်တော်တို့တချို့အသင်းတွေဆော့ရလဲတွေ့ခဲ့ပြရเนาะတွဲဟုတ်ဖြစ်နေရเนาะတွဲဖြစ်နေသူတို့အဓိကရှီးရိတ်ထုတ်တဲ့កောင်နဲ့ရှီးလိုတဲ့កောင်နဲ့ဖြစ်နေတာဗောလေပြောတာပေါ့အဲ့ချိန်မှာ slow effect လေးပါထပ်ပေးမဲ့ light layer ပါထပ်ပါလိုက်တယ်ဆိုတော့တော်တော်မိုက်သွားပြီဗျ Burmese Ghouls Junior pick လေးရလေ Meteora light layer mid aspirator off lane ကြီးပြီးရဲ့ပုံစံလေးရအဲ့တော့ကျွန်တော်ဒီမှာကဘန်းထားတာကတော့တွေ့မြင်တဲ့ time ရဖယ်လာဘန်းထားတယ်အဲ့နောက်မှာတော့ဒီ Dominus Warrior အနေနဲ့နောက်ထပ် Hero Banning Phase မှာ Barry ban လို့ရလေဟုတ်ပါလေကလင်းကိုဘန်ထားတယ်เนาะဟုတ်တယ်ကလင်းကကိုလင်းပေးလို့မရတကယ်ရတာဒါမတာဟီးရိုးဖြစ်နေတာတော့ပေးလို့ဟုတ်ကလင်းမှာတော့ damage ကလည်းတော်တော်ထွက်ပါတယ်လန်ဆလော့နဲ့ဟိုဟာနဲ့ဘန်ထားတာဗျဟာရာဘူဇာနဲ့ assassin နှစ်ကောင်တိဘန်တာအဓိကဒီ brody ဖြစ်နေလို့ထင်တယ် brody ရဲ့ပြီးွားလို့ရှိရင်နောက်မှရှိ farsa တို့ပေါ့ assassin တွေကဝင်နှိုက်လို့ရတော့เนาะအဲကြောင့်မလို့သူတို့ဒီနည်းနည်း mobility မြန်တဲ့ကောင်လေးဘန်ထားတယ်ဗျဘာဘန်ထားဘန်အောင်မလဲစောင့်ကြည့်ရအောင်စိတ်ဝင်စားဘန်အောင်မလဲဆိုဟိုဘက်က10တော့မထွက်သေးဘူးเนาะတိလားအဲ့မဲ့ဖော်ရဘက်ကတန်းတော့မထွက်သေးဘူးအချိန်ဒီတန်းပိတ်ချင်တော့ပိတ်လို့ရတယ်ဒါမှမဟုတ်ရင်လည်းဟောပေါ့ဘိုးလိန်ရတော့ brody solo hyper ကအော် express လေးတောင်းနေပါလေပိတ်တောင်းနေပါလေပိတ်ချင်ဒီကဒီ light layer ကို light နှောက်မယ်ကောင်ဩယူစားကောင်ထပ်ပိတ်လိုက်တယ်အဲ့တော့ဟိုဘက်ကပိတ်ဖို့ကြံတာဆိုလို့ပကွီရိုပေါ့ပကွီရိုကောင်ဘန်းလိုက်ပြီနော်ဝင်ဖို့ကတော့လွယ်တော့မလွယ်ဘူးဒီ farsa sio ဝင်မဲ့ကောင်တွေတော်တော်တေချာလေးတော့သူတို့ရွေးချယ်ပြီးဘန်းလာတာ dominance warrior နော်အဆက်စင်းနှစ်ကောင်နောက်ထပ်ကိုလိုက်ပြီးတော့ဘန်းလာတယ်နောက်ဆုံး last banning phase မှာရောဒီ farsa ကိုဒုက္ခပေးမဲ့ကောင်ပဲထပ်ပြီးတော့ဘန်းအောင်မလားလပူရောဘာလို့ဆိုလို့ရှိရင်လဲဝင်လို့တော့ရတယ်ပေါ့နော်ကောင်ထွက်ကောင်ကြီးနော်ထွက်ကောင်ဒီကောင် immune လည်းဖြစ်တယ်လေသူ့ရဲ့ ultimate သုံးတဲ့အချိန်ကြလို့ရှိရင်ဘာစပယ်မပေးရမလွယ်ဘူးဖြစ်တာဒါမဲ့တခြားကောင်ရွေးချယ်ပြီးတော့ဘန်းလိုက်လို့ဟိုဘက်ကပကွီတို့ပါသွားမယ်ဆိုရင်လဲပေးလိုက်ရတာကြီးကနည်းနည်းများမလားပကွီတို့ဆိုလဲနှောက်ပါပဲတိလားပကွီတို့ဆိုလဲထိုးပါပဲသူက three strike တွေကလည်းနားတယ်လေဟောရေဆက်ရှင်အဲ hyper မထွက်သေးရလीဟိုက်ပါလည်းပါတော့နော် hyper မထွက်သေးတော့စစင်းနေဘန်းတယ်မစမန်းနှစ်ကောင်ဘန်းလိုက်တယ်တော်တော်လေးကောင်းပါတယ်ဟာကူရာကာကူရာအဲ့ဆိုရင် off နှစ်ကောင် mage တွေကြီးပဲဖြစ်သွားမှာဟာယာကျန်းတာလိုင်လီယာတော့ဟိုဆော့လို့ရလိုင်လီယာတော့ဟိုဆော့လို့ရ size ဆော့လို့ရ size ဆော့အဲ့တော့ mage လေးကောင် off mage လေးကောင်နဲ့ damage တစ်ကောင်နဲ့ပွဲထွက်လာမယ်ဒီနေ့ဒီပွဲကအဆန်ကြီးနော်ဘေးစတီအရင်များဝိုင်းလေဒါထိန်းလို့မရတော့တာရှိရှိရဟုတ်တယ်ဖြုတ်လို့မေ့၅កောင်ကရီနာဟိုက်ပါအမေ့ရှိရဲ့အစောပိုင်း damage တွေကမခံနိုင်ဘူးဒီကလူးကတော့ကျွန်တော်ခုနကတော့ Burmese Ghouls Junior တင်ဘက်ကဒါဆော့ခဲ့တာမျိုးတွေ့ရတယ်ဆိုတော့ဒီပွဲမှာတော့ Dominus Warrior ဘက်ကနေပြီးတော့ကလူးတွေဘာတွေပြန်ဆော့ပြမဲ့အနေထားရှိလာပြီအဲ့ဒီတော့နောက်ထပ် hero pick တကောင်မှာသူတို့ဘာထပ်ထုတ်အောင်လဲလိုအပ်နေတဲ့တန့်နေရာမှာကြောဟတ်ရှိမယ် ruby ရှိမယ်ချောင်းရှိမယ်အော် sorry ruby ကဘန်းလာရယ်နော်ချောင်းအော်ချောင်းချောင်းနဲ့ပဲဖျက်မှာပဲသူတို့ရယ်အဲ့ဒီချောင်း farsa ဆိုလို့ရှိရင်လည်း ruin တာလေးကမစိုးပါဘူးအစင်ပြေ initiate ရောဒီ damage ရောပေါ့နော် best damage လေ farsa ပါဟိုဘက်မှာလည်း kakura ပါတယ်ဆိုတော့လေ hyper ပဲကျန်တော့ဒါပေမဲ့ stun ရယ်လို့ကချောင်းရဲ့၃နင်း stun ကလွင်သူတို့မှာကျန်တာလည်းမရှိဘူးဘက်မှာလေတော်နည်းနည်းလေးအထောက်ဆော့ပါတယ်ဒီဂလူးအဒီလေးတိရမှာလင်းကဲလင်းနဲ့ထွက်တာတော့ဟောရှေ့ကြီးတော့ဒီပွဲကြီးကတော့ဒီပွဲကစောင့်ကြည့်ရမစတစ်က assassin တွေတော်တော်ကောင်းတော့နော်စတစ်ရဲ့ဒီ assassin တွေကလည်းတကယ်မိုက်တယ်အဲ့ထဲမှာသူကလင်းကိုဒီပွဲမှာ last pick အနေနဲ့ထုတ်တယ်ဆိုတော့အဓိကလင်းအင်းရမှာမြန်မြန်စားတော့မဟုတ်ဘူး farsa ပဲ farsa ပဲဟုတ်တယ် farsa စီကို
เนาะฟาซาตัวเนี่ยมันเนาะมันเนี่ยวินไนเนี่ยกองชุยไล่ตาเนาะคาโก้อ่ะนี่เนี่ยเลยฟาซาเลยตะกูวินเองไนเนี่ยป่ะเนาะเฟเดอร์เอชไรท์ชาเนี่ยเชนนี่ป่ะเดี๋ยวเราจะดรอปไปเลยอ่ะตะละป่าเลยเนาะปีตัวแกอยู่สรแล้วเจนาลีเนี่ยก็เองเกมมาก็เบดเนี่ยยังชิดตัวเลยสรเราจะเอาเนี่ยดูไปเสร็จแล้วไปอัปเดตจ้าบ่าวครับเนี่ย ไม่มาสรุปเช่นเนาะฟาซาตุยเราจะรีไกมาเรนต์พัมมาเลลูฟีกอนโทรโกยาตลอดตุยชอบีดาตุยอะไรทีบ้านเราจะรูเบนี่เนี่ยเราตุยจะเจงเงี้ยเนี่ยเรื่องหลังเกิดเช่นเนี่ยทั้งหมดมาชีนี่เบลเปนเราจะยาตลอดเลยเนี่ยตุยเนาะเลือดท้าดีมั้งเนาะพอมาก็เลยไลลี่ยาเนี่ยโปรดีสุดเลยในท้าดูเลยจันทร์เราตุยนี่อะไรไลลี่ยาเนี่ยตัวสเปย์เราเท้าเช่าดูไม่ยากอ๋อเท้าเช่ากูน่ารักอย่างเอสมาร์ดานั่นว่าฟาซาเนี่ยตุยเวดีกลัวสเปย์ไลป
lah record pihon thau lah ya, bukan? Apa makan le lain ni ni aro tu rubber sah biru be, jadi asingli tu lay biru sah ni amu tu ya re. Lepas itu ya nanti lor tu fan ko fan soi me dihapa be ni ni aro asma lah oh naude tu jamur ni aro naujane. Apa makan lay liar aro alih bay matu ya macam damage kah le thoda pihon jamur tepaka brewery ni ni dihokri sah apaili ni maro ni ni liar dah tu time pan ni ye. Ari apin ko mak control kah bah tapi yo latau ni dekaja lor dua ramal dua biya. Di mana kau nampi ni re di media ni ni aro naugu lor pihon biru. Dah forward beli dah lalu lalu lah, betul? Nenek ni leh tepat mah bayi yang canggih dia, nenek liat buih wangi bi, eh nama bayi. Jadi kalau tu ni natu ya draw kain ni, so ni taruh kumal ni, tema beli, tema kuti liat bayi ni ni, fabulous kura. Lala papa liat je nuru, yasih tawa je biasa ni ni aro. Aro, hai papa bayi ni ni aro tu, basah, rupa sah biar cing mata kalau tiwa je, betul? Aumah kalau keluar ni asma maro, asma nenek liat pubir mian ni luar cingya, so asma tau show beri kriu, pia pia biru. Betul ini sih bini apa no? Eh cuma tadi ada pola visro. Di tadi ada di awalnya pun mah pola, mah lenya mah cecium pola ni time biru kini. Pira mana tu dia pound pa pola itu de. Jono media ni dua, asma dah sih ni apa no? Eh cini mah dominance way apa kah ni biru. Di tadi gua pila itu mana tu dia, tika. Di tadi mah utuh tua cilu sih ni le penya. Di kagua light now ni ya, cengeng now ni cengeng kagau masaya u. Ah, keluar laji dia. Dah mah tengah lalu alam macam tu dia. Okay, jono apalang gua dominance way apa kah ni biru. Bagai tu bomu ni neneli laji bini ya cini ya sih. Atapa Burmese Ghouls junior tempat kah le. Lalia, oh level 2 stamina jadi ya, enam macam, wah tu stamina itu mele. Di kalau mendera stamina cara mah, brewery atau tiwa gaya bi, tepat malah tapi lo pay bini jadi ya, father air strike, naga ni biar daily chef di cara mah, tepat biar biar hero kita kau, dominance wah ya, biar mah kekura, tali kau ni ultimate, pilih dia semua tepat malah, father ni ni lo feeling, oh cacing jauh lah, or asma dah ni ni blood panah, lagi biar sahut pilih dia semua, tawa stamina cara mah, hero kita biar pilih aja, or lele jauh lah guys, brewery level 2 tapi lo stamina Tapi ada ye, bayu apa kau juga, bro ni ultimate ni cara mana awak ni bro keluar, bro ni apa ni ya damage ni tu we, lain aro di kamera hero ki, pila ya mami, wow, aro jadi game number 2.0 ni maro dominance warrior, game gua tu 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 jua ni lalu jadi sony mana, pada airstrike di pira, fasa ulat ada, aro pianti warrior asma, aje mana lima wenai lima tu tu jua pian bro mire, so hero ki aro tu tu we dia tengok tengok ni mana. Now what different ini ale, lelaki ni aro wanki lawbo, no wanki jo wanki niwa lawlo ceno tani bare, Burmese Ghouls junior atin bagawa no, keluar aro tu decrease ni paling lima, ni nero tu kekali aro sih, tepaga asma sih ni aro jomlo kosi ale, ah konglu niwa bawa, tido macam ceno, no ngawung pun tepung lawbo ceno re, sekarang level sih ni aje macam tepaga peny ale tu beri naujama saya ni level sih gua jauh tu peny mula try media aro no, sekarang tu aku ni lecini cini rome.
glue ဒီတစ်ခါတော့ကျွန်တော်တို့ lane တွေထပ်ပြီးတော့ wall wall ဖြတ်ဆင်းလာမယ် glue ရဲ့ဒါ ultimate တွေပြန်ပြီးခွဲပေးရသေးရယ်ဒီကသူ3ကိုပဲမြန်မြန်ဆက်လေးကြောင်းရှင်းဖို့ကြိုးစားနေရမှာเนาะပြောရင်းဆိုရင်လည်းအပေါ်နေထားတစ်ခုမှာတော့ဒါ UK ပေးလိုက်ရတယ်ဘရိုကြီးအောက်မှာလည်း lane ရဲ့ thermal plate ထပ်ပြီးတော့ပေးရမယ် star mode နောက်ထပ် shot 3 man ထပ်ပြီးတော့ပေးရမယ်နောက်ကနေပေးနေ damage father air strike ကြီးကြားထဲမှာ kakura father ဝင်ပြီးတော့ထိမ်းပေးလိုက်မယ် father နဲ့မသေးသူပြန်ပြီး stand ပေးရတဲ့ကြားထဲမှာ black banner အနေနဲ့တော့ UK တကောင်ရရှိအောင်စွမ်းဆောင်နေနေပဲကျွန်တော်တို့လှလှပလေးပဲမေဒီရာ level 2နဲ့ပြန်ပြီးထွက်သွားခဲ့တယ်ပေါ့နော်အဲ့တော့အောက်လန်းဘတ်တယ်မှာကတော့ကျွန်တော်တို့လင်းတီဝါးကလေးကတိတ်တော့အဆင်မပြေဘူးပေါ့နော်ဒါပေမဲ့ PK တကောင်နေနဲ့သူတို့ပြန်ပြီးတော့ရားလိုက်တယ်အဲ့တော့ hyper bane နေနဲ့လည်းအောက်မှာထပ်မှန်ပြီးတော့ပဲ first tower မပေးရတော့သူအကောင်းဆုံးပဲကာကွယ်ပေးရပါသေးတယ်နေဟာတန်းပြီးတော့သူပေါ်လာနဲ့ဒီတက်တယ်ကိုပြေးပြီးတော့အိမ်နေတဲ့ဘိုင်းလေးလည်းတွေ့ရတယ်ဗျအဲ့နားမှာဆိုလို့ရှိရင်ဂလူးကတော့လုံးဝကို like ကပ်ပြီးတော့ vision ပြနေဒီဘက်မှာလည်း6ဒီမှာလည်း ultimate တွေပါတယ်အော် flinger 1နည်းနည်းလေးတော့လွဲွားခဲ့တဲ့အနေထားတစ်ခုမှရှိတယ်လုံးဝလည်း stay only ပဲကန်ပေးတဲ့နောက်မှာ father တက်ပြီး stand ပေးတာတယ်ဆိုရင်လည်း lane thermal plate နဲ့ aim ယူတာ father air strike ကြီးကြားတယ်မှာမဲတီတာထပ်သေးဆုံးနေနေတယ်ပဲနောက်က bane ပေးလိုက်တဲ့ delicate တွေကြားတယ်မှာ lane မှာထွက်ကြနေပြီအဲ့နောက်မှာ black banner ဒီဘက်မှာရှိနေ father အပါခေါ်ခြင်းနေပြီမလဲပဲနောက်ကပေးနေတဲ့ glue ရဲ့ slow fade တွေကြားတယ်မှာတော့ live ကတော့မလွယ်တော့ဘူးဗျာဝါဒီပတယ်မှာလဲ dominance warrior တတဲရော hiroki တွေပါရောင်းတော့ယူထားနိုင်မြန်ပြီအဲ့တော့ stand အနေနဲ့သူတောက်လျှောက်တည်နေတာ3ခါလောက်တော့ရှိသွားပြီလို့တော့ပြောလို့ရတယ်သူနောက်ပိုင်းလေးနည်းနည်းလေးစုပြီးတော့ဘယ်လိုပြောမလဲစေ့ပြီးတော့ပေါ့နော်သူရဲ့တင်းလေးနဲ့စွတ်စွတ်ပြီးတော့ဆေးဆော့မယ်ဆိုလို့ရှိရင်တော့အဆင်ပြေနိုင်မှာသေးတယ်နော်ထပ်ပြီးတော့ဒီ4ခါမြောက်လောက်တည်သွားမယ်ဆိုတော့အဆင်မပြေတော့အခုကဒီ goal lane တော့မှာပြန်ပြီးတော့ဒါ tower ပိုင်းချိုးသွားပြီလို့ပြောလို့ရတယ်ဒီမှာရှိတဲ့အဲ့နောက်မှာထပ်ပြီးဝင်သွားတာမယ်တီတာဒါမလဲတော့မှသူပေါ်တော့မပေါဘူးအဲ့နောက်မှာ6 elbow နေကြားထဲမှာထပ်မှန်ပြီးတော့ father air strike ထပ်ပြီးရတယ် lily ya blood shoe တော့မှာ level 2အဲ့တော့နောက်တစ်ချက် LT ပေးလိုက်တယ်ဆိုရင်လည်းပဲ Lilia ရဲ့ဒီ bone damage ကပို့ပြီးတော့နာနေခဲ့တယ်ဗျ Medira ပါလဲတော်တော်ဆိုးတယ် Medira လည်းဒီ level 2 shield နဲ့တင်ပေးလိုက်လို့ရှိရင်ပေါ့နော်တောင်းတောင်းလောက်ဆိုရင်တော့ကျွန်တော်တို့ဒါတိတ်ပြီးတော့သေဖို့တော့မလွယ်ဘူးဗျအောက်မှာလည်း Black Panther အနေနဲ့တော့ကျွန်တော် Star Mode နေမှာပေးပြီးတော့ပဲတစ်ဖက်မှာရှိနေတဲ့ Glue တော့သွေးချော်ဒါမှ Glue ကလည်းမာတယ်ဗျမလွယ်ဘူးထင်တယ်တော့မလွယ်ဘူး Glue ကအေး Kakura ပါလာလို့ရှိရင်တော့ဒီ Burst Damage နဲ့ဆိုလို့ရှိရင်တော့နည်းနည်းလေးစိတ်ပူပါတယ်နော်တန်းတော့ကောင်းပါတယ်ဒါပေမဲ့သူကံမဲ့ position ကတိတ်တော့နည်းနည်းလေးမရသေးဘူးပေါ့နော်အောက်မှာကတော့ဒီကအောက်လန်ရဲ့တာဝါလိုချင်နေတယ်အောက်လန်တာဝါလည်းသူရတော်တော်ကိုင်းပါတယ်အဲ့ချိန်မှာစင်းနေတော့သူ3ကတော့တေးသွားတဲ့နောက်မှာဘတန်နည်းနည်းဒါ fall လိုက်ပြီးတော့ပဲအောက်မှာ blood shoe တော့ရှိရဲဒါပေမဲ့လည်းပဲကျွန်တော် purify လေးနဲ့ blood shoe စီးရ follow air strike ကိုတော့တစ်ဖက်မဲဒီရာစပယ်ပေးနေမှာ fall ကျွန်တော်တို့ found တော့ပြောင်းပြီးတော့ပဲအကောင်းဆုံးပတ်ထားသေးတယ်ပေါ့နော် bro ရလည်း3ကတေးထားတယ်ဒါပေမဲ့သူတာဝါပြန်ယူပြီးတော့ပဲ key တကောင်ပြန်ရတာဆိုမဆိုးဘူးပဲပြောမှာဗျအဲ့ချိန်ဒီမှာဘင်းကလည်းဒါပတ်ပြီးတော့ဖန်နေတယ်ဆိုလင်းကလည်းဖန်နေတယ်မင်မာကလည်းကျွန်တော်စပယ်ရီတောက်လျှောက်ပဲလိုင်လီယာနဲ့တူစပန်နေတယ်ဗျာနော်ကကူရာအဲ့တော့ချောင်းတော်တော်နာတယ်မခံတော့ဖလင်းကမပေးလိုက်ရပြီအဲ့တော့မှလင်းဝင်ပြီးတော့ရီဖီဝင်ပေါက်သွားတယ်ဘင်းကလည်းဒဲလီကက်တီနဲ့ပြန်ပြီးတော့ကျွန်တော်တို့ကာဘာပေးရတယ်ဆိုမဲ့လင်းကတော့ရောက်ထွက်သွားတယ်နောက်ကနေဂလူးလိုက်ပြီးတော့အက်ဒီဝင်ခွဲနေတဲ့ကြားထဲမှာကွန်ထရိုးအကောင်းဆုံးပတ်သွားနောက်မှာ father air strike တပေးရသေးတယ်သူစိတ်ပြည့်အောင်လို့ဖလင်းကမခုံပြီးတော့ပေးခဲ့ရင်ပဲလည်းပဲနောက်မှာဝင်လာတဲ့မဲဒီရာတောက်လျှောက်ပဲကျွန်တော်တို့ပြန်ပြီးတော့ဖလင်းကနဲ့တော့ထွက်သွားခဲ့တယ်ဗျာအဲ့တော့ဘက်တယ်မှာတော့စပယ်ကြီးကတော်တော်တော့ပေးလိုက်ရတယ်ဆိုပေမဲ့ Hiroki ကတော့အဲ့လောက်ကြီးရလိုက်တာမျိုးတော့မရှိဘူးဒီရှေ့ကိုလုံးဝတက်ပြီးတော့1 3 stand ပြီးရဲ့ Luffy တကောင်ပဲကြွားသွားတော့မှာနော်အေးမင်းမတော်တော်များရပြာကျွန်တော်တို့ဒီ Burmese Ghouls Junior Major First Tower ရားတလောက်နဲ့နေရပါ Lilia Blush တော့ပေးလိုက်ရပြီBlush ပေးလိုက်ရတယ်သတိထားဖို့တော့လိုမယ်နော်ကျွန်တော်တို့ဒီချောင်းကသူ့ကိုကန်တဲ့ချိန်ကျလို့ရှိရင်သူ့မှာ Purify ရလဲကုလောင်းလဲနေတဲ့အနေထားတော့ရှိပါတယ်တတဲကိုတော့သူတို့တောက်လျှောက်ပဲပိတ်ထားတယ်ပေါ့နော်ကကူရာနဲ့မေဒီယာအဲ့တော့စတစ်ကတော့ဒီတတဲကိုသူ AC တော့ဂေးလို့တော့ရမယ် Now what different တော့ Street K ပါ Barmis ကို Junior လုံးဝကိုကျွန်တော် Hiroki ရော Now what ရောအသာသီးရနေပေါ့နော်အာ Lane ကတော့ Demon Hunter တွေပါရောပါလာပြီဆိုတော့တစ်ဖက်မှာရှိနေတဲ့ဒီ Bane တို့ဘာလို့ခြောင်တို့ဘာကလူးတို့ရောပေါ့နော်အဲ့ထိုးတဲ့ချိန်ကျလို့ရှိရင်တော့နည်းနည်းလေးအဆင်ပြေမယ် Bane ကလည်း War is BOD ပြီးတော့ Bane BOD ပြီးသွားလို့ရှိရင်တော့အဲ့ damage လေးကနည်းနည်းတော့ဆိုးမယ်ဗျ Bane ကသူအားလေးတော့အနှောက်ခံရမယ်တခါပဲတည်တာပြီ UK 3 က assistant 3 ကသူတို့ကလုံးဝအဆင်ပြေတယ်ကကူရာကတော့လုံးဝမတည်သေးတဲ့အနေထားမှာ lollipop တော့ပြီးသွားပြီပေါ့နော်အော် wife ဆိုတာပါလာပြီဗျ idol 2 ကွအဲ့အချိန်ဒီမှာ beauty ထည့်ထားတယ်ပေါ့နော်ကျွန်တော် brody ကတော့အလဲမှာတော့ဒီလိုပါပဲသူတို့ဒီ mid tower ကို pressure ပေးတယ်နှစ်သင်းလုံးက mid ကိုတောက်လျှောက်ရှင်းပြီးတော့ပဲစော့နေကြတယ်အဲရရရဆိုလိုမျိုးသွေးလျှော့တယ်စပယ်ပေးတယ်ပေါ့နော်ချောင်း position တော့ကောင်းတယ်ဒါပေမဲ့ကံဘိုးကလည်းကကူရာကြီးဖြစ်နေရဆိုတဲ့အနေထားတစ်ခုမှာမလွယ်သေးပါဘူးအေးနားလိုက်တာကျွန်တော်ဒီဘက်ကလိုင်လီယာသူ့ရဲ့ဘုံးတွေကြားထဲမှာနောက်ကနေလင်းအေးစေးလေးဝင်ကောက်ကိုကျိုးတာ Brody level 2အမှတော့ကျွန်တော်ဒီချောင်းရောကျွန်တော် Brody ရောရအောင်ခေါ်သွားခဲ့တယ်ဂလူးကလည်းချက်ချင်းပဲကျွန်တော် AD လာပေးပြီးတော့ပဲဘက်ကကြောက်ကိုကျိုးစားမှာမလွယ်သေးဘူးဗျ
တူတရောက်ပေါ်တော့တက်ချင်နေတာကွန်ထရိုးပေါ်တော့တက်ဖို့ကတော့မလွယ်တော့ဘူးねတူရဲ့အလဲမှာလဲကျွန်တော်တို့ဘိန်းနေနဲ့အဲ့ဒီဒီမှာတုံးပြီးတော့ရှင်းလာတယ်ဒီမှာလဲကျွန်တော်တို့ဂလူးအကောင်းဆုံး butter father air strike damage ကပြင်းတော့ပြင်းတယ်ဆိုတော့ major level 2 air mode star mode တက်ပြီးနေနေပဲ killing spree ဒါမှလည်း lilia bone damage ကလည်းတော်တော်လေးများနေနေပဲ battle လေးမှာတော့ကျွန်တော် line လေးတော့လက်သွားခဲ့တယ်ပေါ့နော် dominance warrior ဒီ battle မှာသူတို့ကြာသွားခဲ့တာနည်းနည်းတော့များရဗျကျွန်တော်ထင်တာတော့မင်းရဲ့ first tower ပေးရတော့မလားတော့မသိဘူးပေါ့နော် iron leo တို့ဘာတော့ပြန်တော့ထွက်လာဖို့တော့ရှိမယ်ဒါပေမဲ့တဖက်မှာ lane blue bat စားပြီးရဲ့အချိန်နေပါလေဖြစ်နေခဲ့လို့ရှိရင်လည်းနည်းနည်းလေးတိုက်ပွဲလေးတော့ဖြစ်အောင်ပါပါနော်ဘတယ်လေးရောဆက်ပြီးတော့ဖြစ်အောင်မယ်လက်ရှိထိရော network အနေနဲ့တော်တော်ကွာသွားပြီလို့ပြောလို့ရတယ်ပေါ့နော်တော်တော်ကွာပြီဆိုတော့ 5k 4k ကျော်လောက်ကွာနေပြီဗျ tower အတွက်နှလုံးထိကြတာအဓိက side lane tower ရွာသွားတဲ့ Burmese Ghouls junior သေးနေတော့သူကဒီမင်းရဲ့first tower ကိုတော်တော်လိုချင်နေတာသူတော်တော်လေးကြိုးစားပြီးတော့ယူနေရဲ့Dominance Warrior လည်းလုံးဝမပေးဘူးဆိုရင်လုံးဝမပေးတာပါသူတို့အသေးခံပြီးတော့ကာရာတောက်လျှောက်ပဲဗျအဲ့တော့ Mayor First Tower ပေးလိုက်ရလို့ရှိရင်တော့သူတို့ရဲ့ဒီ Vision တွေကတော့ပူပူပြီးတော့နေသွားမှာနော် Dominance Warrior အဓိကဒီ Main First Tower ဘေးမှာရှိတဲ့ Blue Bat တွေပြောလို့ရှိရင်သူတို့ဒီအဝင်ထွက်တိုးတဲ့ Jungle တွေအကုန်လုံးပေးရတော့မှာပေါ့နော်ဒါကိုလုံးဝမပေးချင်တဲ့အတွက်ကြောင့်မလို့အသေးခံပြီးတော့သူတို့ကာကွယ်နေကြတယ် Burmese Ghouls Junior ကလည်းမရောက်ဘူးလိုချင်လာပြီဆိုရင်ငါတို့အတင်းယူမယ်ဆိုတဲ့ပုံစံတစ်ခုနဲ့တောင်းလျှောက်ကိုဒီတာဝါနှစ်တိုင်ကျော်တွေပါလိုက်ပြီးတော့လင်းအနေနဲ့လိုက်ချနေရမျိုးကြီးတော့တွေ့ရတယ်ပေါ့နော်ကျွန်တော်အနေနဲ့ဒီ Bane ဟိုတော့ Farming Space ယူပြီးတော့ Main First Tower မှာအရင်ကာလုံးမရရင်မကာဘဲနဲ့ဒီလိုမျိုး Bane တောင်းလျှောက်တင်ရတဲ့ဆာလို့ရှိရင်တော့ Farming Space လေးယူလိုက်တာတော့ပိုပြီးအဆင်ပြေမလားပေါ့နော်ဒါမှလည်းဒီ Main First Tower ဖြစ်နေတဲ့အတွက်ကြောင့်သူတို့ကကာနေရပါပေါ့နော်ကဲအဲ့တော့ line လေးရောနည်းနည်းလေးအဆင်မပြေတာလေးဖြစ်နေတယ်ကျွန်တော်ဒီနေ့မီးကလည်းတောက်လျှောက်ပဲပြက်လိုက်လာလိုက်ပြက်လိုက်လာလိုက်ဖြစ်နေတဲ့အပြုံမှာကျွန်တော်တို့မထင်ထားတဲ့ error လေးတွေကလည်းတောက်လျှောက်ဖြစ်နေရဆိုတော့လေဒီနေ့ပွဲကတော့ဒီလိုပဲတီးခံပြီးတော့ပဲကြည့်ပေးကြပါ player ရဲ့ဘက်ကလည်း line လက်နေရဖြစ်တော့ကြောင့်မို့ကျွန်တော်တို့ပွဲကိုတော့ဒါခက်တခဏရန်နာပြီးတော့ pause ပေးထားရတယ်ပေါ့နော်အဲ့တော့ပြန်ပြီးတော့လှုပ်ဖို့ကကြတော့ဒီ main first tower မှာ5 man ဆိုင်တော့မဆိုးအဲ့လိုတယောက်ပြီးတယောက်ဝင်လိုက်တည်လိုက်ဝင်လိုက်တည်လိုက်ဆိုရင်တော့ dominance warrior ဒီထက်ပိုနှိမ်သွားလိမ့်မယ်ဗျာသူတို့9ယောက်စုံတော်စောင့်ပြီးတော့ first tower မှာဟိုဘက်ကတိုင်းလာတဲ့အချိန်တွေမှာဒီ position ကောင်းတဲ့ပေါ့နော်ကျွန်တော်ဘတ်တယ်ဆိုင်နိုင်မယ်ဆိုလို့ရှိရင်တော့အဆင်ပြေတယ်ဘာလို့ဆိုတော့ Burmese Junior အတင်းဘက်ကကြတော့ဒီဘတ်တယ်ဆိုင်ရင်လို့ရှိရင်သူက tower ready ဝင်ချမယ်နေထားမှာရှိအဲ့တော့ tower damage ကိုအားကိုးပြီးတော့ Dominance Warrior က network ပြန်ပြီးတော့မှီအောင်လုပ်ရင်တော့မဆိုးဘူးပြအခုလောလောဆယ်တော့ network 5k 4k ကျော်လောက်กว่าနေရပါတော့မဲဒီတာတို့ဒီ cycling putter တို့ lane ဝင် dive တာတို့ဆိုလို့ရှိရင်တော့ဒီခြောက်အနေနဲ့ဝင်အိမ်ပေးလို့တော့ရတာမျိုးတော့ရှိတယ်ခြောက်ကဒီ initiate လောက်တာလာဆာလို့ရှိရင်တော့ကျွန်တော်ကလင်းသုံးမဟုတ်ဒီမဲဒီတာဝင်လာတဲ့အချိန်ဒီမှာ bucket သဘောနဲ့ကန်တာမျိုးလေးတွေပို့ပြီးတော့သဘောကျတယ်ပေါ့နော် father ကတော့တော်တော်ကောင်းတယ်သူရဲ့ position ကိုသူကောင်းယူပြီးတော့ safe ဖြစ်အောင်သူ air strike တွေသုံးပေးနိုင်တယ်ဒီ father ကြောင့် father bane ကြောင့်မလို့လဲတော်တော်လေးဒီ main first tower ကခံတာနေရလို့လည်းပြောလို့ရတယ်ပေါ့နော်အဲ့တော့အဲ့ဒီတော့ပွဲချိန်ကလည်းကျွန်တော်6မိနစ်လောကလည်းပေါ်ဖို့အတွက် second 40 okay ပြန်ဆပါပြီကျွန်တော် gain number 2ပွဲဖြစ်ပါတယ်အဲ့တော့ဒီ game number 2ပွဲစဉ်ပြန်ပြီးတော့စတော့ကျွန်တော်နှစ်သိန်းလုံးကတော့ခိတခဏတော့အိမ်ပြန်မရမယ်ဘန်နာရော3ရောနဲနေပြီအာ6ရော Prodi ရောကတော့သူတို့ mid ကိုလာကာဖို့တော့အဆင်ပြေတဲ့အနေအထားမှာတွေ့ရတယ်ဆိုတော့ mid tower တော့မလွယ်တော့ဘူးအဲ့တော့ log ကတော့ပေါ်ပြီဗျ mid tower နှစ်သိန်းလုံးကမကြိုးသေးဘူးအဲ့ Burmese Ghouls Junior တင်ဘက်ကလည်း mid ကိုတော့သူတို့မြန်မြန်ဆန်နေရှင်းဖို့တော့ကြိုးစားနေရအဓိကသူတို့ mid မှာ battle ဆိုင်နေတာပေါ့နော်လူဖီနေတဲ့ game ကမလွယ်ဘူးဗျ तू က position တဲမရောက်ဖြစ်တာမေဒီရာက level 2နဲ့နည်းနည်းလေးပြီးဆွဲပြီးတော့ရှောင်နေရောလေလိုင်လီယာဘုံတွေတော်တော်လေးတော့နာရယ်ဗျဖာစာနေနဲ့တော့သူလမ်းလေးပဲရှောက်ပြီးတော့ပဲခဏတော့ပြန်အောင်မယ်နောက်ခရီးတဝေးကတော့ဘိန်းနဲ့ကိုရှင်တော့ရမယ်အက်စမာရတာကလည်းဒီမှာဘရိုဒီရဲ့ရက်ဘတ်ကိုသွားနှောက်နေလို့တစ်ဖက်မှာလည်းမေဒီယာကသွားပြီးတော့ဒါပရက်ရှာပေးနေရပါတော့ခရီးကတော့မလွယ်ဘူးလိုင်လီယာဘလက်ရှူကပေးတာဒီကကန်လိုက်တာလေးကကောင်းတယ်ဆိုပဲတစ်ဖက်မှာကွန်ထရိုးကချက်ချင်းပဲပြင်ပြီး level 2အဲတော့မှအက်စမာနောက်မှရှိနေတယ်ဖာစာရောဘရိုဒီရောနှကောင်လုံးပတ်ပြီးတော့မေးသွားပြီအဲ့မှာလိုင်လီယာဘုံတွေတက်ပြီးရဲ့အက်စမာလိုက်ပြီးတော့ push နေရတယ် daily catch တပေးထားသေးရဆိုမဲ့ level နောက်ဆုံးသူနည်းနည်းလေးပဲကျွန်တော်ရဲ့ bay မေးသေးတာ cycle လေးနဲ့တူပဲနောက်ဆုံးတစ်ချက်မှာတော့ link ဝင်ပြီးတော့အဆုံးသတ်နေနေမှာ mega k အမ star mode မှာတပေးထားရတော့မှာ luffy သူ match တွေပါသုံးပြီးတော့ပြီးရတာဗျာအဲ့တော့ဒီတစ်ခါတော့လုံးဝမပေးလို့မရတော့ဘူး major first tower ဘလို့မှကာလို့ရမှာတော့မဟုတ်တော့ဘူးဗျာသူတို့အရန်တင်းခိုင်နေပဲ hero k ရတောင်းလျှောက်ကိုပေးလိုက်ရတာပေါ့နော်ဝါဘာမစ်ကိုဂျူနီယာဘလက်ပန်နာတော်တော်ကောင်းပါတယ်နောက်မှာနှစ်ကောင်လုံးပြေးပြီးတော့အိမ်ပြီးွားလေးကတကယ်မိုက်တယ်ဗျသူရဲ့ performance လို့ပဲပြောရမယ်ပေါ့နော် 714 အဆင်ပြေနေတော့ပဲအဲ့အချိန်ဒီမှာလဲလိန်ခွန်တို့လုံနေရလင်းကချက်ချင်းပဲလာပြီးတော့ဒီဘိန်းတွေပါတွေပြေးပြီးတော့ကောက်ပြီးွားလေးကလည်းအဆင်ပြေတယ်
အဲအက်စမာကတော့တော်တော်လေးတော့မာနေပြီဒီမှာ၃ကောင်ကြားထဲမှာတစ်ကောင်နဲ့သွားနှောင့်နေရ Father Air Strike တွေပါတယ်စိတ်ဝင်စားလို့ဆိုရင်အော်6အဲဘုံတောင်းမှာသွားတင်နေရဲ့နောက်ကနေပေးပြီးတယ်တဲမီတွေကြားထဲမှာဒီကောင်တော့မရတော့ဘူးဗျာသူနည်းနည်းလေးတော့များွားခဲ့ပြီပေါ့နော်ဒီဘိန်းကဒေမေ့ထွက်တယ်ဗျာနော် BOD တွေပါလဲပါဆိုတော့အဲ့လိုကြီးတော့မလွယ်ပြီးတော့ဒီဂလူးတွေပါတွေတောက်လျှောက်လိုက်ပြီးတော့သူ့ကိုဆလိုးနေရတယ်ရောဒါစတန်နေရတယ်ရောဆိုတော့သူ့အနေနဲ့အများကြီးလုံးလို့မရခဲ့ဘူး အော်ချောင်းဘာလုံးပါလဲမေဒီတော့ကန်မိုးကတော့မလွယ်သူ့မှာလဲအေဒီကမရှိဘူးပေါ့နော်ဂလူးနေတဲ့အေဒီလိုက်ပြီးတော့ကတ်တော့ကတ်နေရဲဒါမှလည်းမလွယ်သေးဘူးပြီးတော့ပြီးွားခဲ့ပြီဆိုတဲ့အနေထားမှာရှိလို့ရှိရင်သူတက်လို့တော့ရမယ်နဲ့သူရဲဒါမှလည်းနောက်မှာကျွန်တော်ဖာသာအဲစရိုက်ဝင်ပြီးတော့အင်းနေပြန်ပြီးအဲ့နောက်မှာကကူရာလေးဆိုတဲ့နောက်မှာဖာသာဘလုံးမကန်တော့ဒဲလီကတ်ချီကြားထဲမှာချောင်းအဲဘ
Burmese warrior ba Lailia dima tema take damage a myai pi wa da Lailia bya Lailia ye boun ni ya tin ma tha la aw go na lon a ji ye aw di ma le black panther a ni ne ta phat ma bin ye blue bat di ba ri go twa pi lo chaw khwa ni ya myo le twi ya da ba no glue a lo phi shin lo pya pi ya de so me mi ba ma la ba no follow air strike ne sa yin no le ya gao ya nai ne ဟုတ် ကောလေ လုံးဝ မထုတ် ဘူး ကျွန်တော် အက်စမာ အော် ဂလူး ပဲ ရွာ ရယ် ဆိုတော့ နောက် မှာ တော့ ချက်ချင်း ပဲ လိုက် ပြီးတော့ တက် နေ ပြီ အဲ နောက် မှာ ရှိ နေတဲ့ သူ ဒီ မေဒီရာ စီ ရော နည်း လေး ပြီး တော့ အင်းဂျင် သေး ရယ် ဆိုမဲ့ မလွယ် ဘူး ဗျ သူ အတင်း က နေ့ နေတဲ့ ခါ ကြတော့ လေ သူ အရန် ကြီး ဟို ဘက် ထိ ပါ လို့ ရှင် ပြတ် ဖို့ များ တယ် သူ ပြည့် ဒီ အက်စမာ လို့ ကောင်းမှု ပေါ် တက် သွား လို့ ရှင် ပုံမှန် ဆိုရင် တော့ ဂလူး တက် လို့ ရှင် တော့ ကို အတင်း သား ရယ် ကို damage မပေး ရအောင် ပေါ့ နော် ဒါမဲ့ အက်စမာ ပေါ် တက် လို့ ရှင် တော့ ဟို ကောင်း တွေ က မေး လို့ ရှင် တော့ အဆင် မ ပြေ လောက် ပေါ့ နော် အဲ့ ကြောင့် ဂလူး လည်း ပြန် ပြီး တော့ ပတ် လာ တာ ပါ လုံးဝ တော့ ပုံ နေ ပါ ပြီ လုံးဝ တော့ ပုံ နေ ပြီ ဒါမဲ့ 2 သင်း လုံး ကတော့ ဒီ hero key တွေပဲ ပြော နေ နေ ပဲ base position နည်း လေး ဂျုံ တော့ Lailia အဆုံး တက် ပေး ွား တယ် ဗျာ နောက် မှာ forward air strike တွေ ကြား ထဲ မှာ လဲ Lailia အနေ နဲ့ ဘုံ တွေ ပြတ် ပေး ရသေး တယ် နောက် ဆုံး တစ် ချက် Brody အဆုံး တက် ပေး လိုက် ပြီ အဲ့ မှာ star moon ထပ် ပြီး တော့ Brody သွား မိ နေ ပြီ layer time plate တွေ ကြား ထဲ မှာ Brody တက် မှတ် ပြီး တေ ဆုံး နေ 6 1 3 stand တွေ ကြား ထဲ မှာ 2 column မိ ရယ် ဆိုရင် တစ် ဖက် မှာ glue ပြန် ပြီး တော့ collar ပေး ပြီ မယ် လဲ ပဲ ဘာ မှ တော့ အများ ကြီး လုံး လို့ မ ရ ဘူး ဗျာ နော် ဒီ S Morada ကြီး ကတော့ သူ တက် လဲ bound up ပဲ အပေါ်မှာ ရောက် နေရ ပဲ ရှိ မယ် သူ ဘက်က ဒီ brody လည်း မ ရှိ ဘူး တကယ် ကို damage dealer ဖြစ် တဲ့ bain လည်း ရှိ မ နေ ခဲ့ ဘူး ပေါ့ နော် Lailia နဲ့ Kakura damage output က အရန် ကို များ တယ် တော်ကြီး ကို များ တာ ဒီ button မှာ သူတို့ Lailia သေ ဖို့ တော့ ကို brody က လုံးဝ position ချွတ်ချွန် ကြီး ကို light ပြစ် ခဲ့ ရ တဲ့ ကြောင့် brody ဘာ ပြန် သေ ွား တယ် ပေါ့ နော် အဲ့တော့ law တော့ key နေပြီ data မှာ glue အနေနဲ့ edit ဖွင့် ပြီးတော့ lane တော့ ပြေး ပြီးတော့ cut ထားတဲ့ ပုံစံ မျိုး တော့ တွေး ရ တယ် အဲ့တော့ တော့ အများကြီး တော့ ကြံ နေ တော့ မယ် glue တကောင် ਨੇ ဒီက time plane နဲ့ မှာ ပြန် ပြီး inu ထဲ မှာ lost air သွား မိ တော့ forward air strike ပေး ပြီး တစ်ဖက် မှာ kakura သွား ပြီး တော့ bane ကို ပြေး ကြည့် နေ တန်လာ bane ကတော့ အရင် ဆုံး ကြွာ သွား ခဲ့ နောက် မှာ လဲ far far black panther ပြေး ပြီး တော့ ထိန်း တာ မျိုး တော့ တွေး ရ တယ် ဗျ အဲ့တော့ brody ထွက် ထွက် လာ ပြီ ဆို ရင်မဲ့ asma ကြီး က အရင် jewelry ပဲ ဆန် ပြီး တော့ level တစင့် တာ နေ တဲ့ ခါ ကျတော့ လုံးဝ မဖြုံ ဘင်းတို့ check တလောက် ပစ္စန်း ဆို တဲ့ ပုံစံ မျိုး ကို ဖြစ် နေ ရ ဗျ level တစင့် နေ တဲ့ ခါ ကျတော့ block ပဲ item ထွက် ထွက် ပြေး ရ တာ ကြီး က နည်း မနာ တို့ မျိုး ဖြစ် နေ ရ ပါ နော် အဲ့တော့ပွဲချိန် 14 မိနစ် ဖြစ်သွားပြီ first law ကိုလည်း Burmese Ghouls Junior အတင်းရရှိထားပြီ item တွေ ထားမှာ ဆိုလို့ရှိရင် brody နေနေက item damage item တော့ 2 ကွက်ပါ သူ athena ရှိတော့ပါတယ် bane ကတော့ သူ battle win တိုင်း သိတယ် ဆိုပေမဲ့ bod y alan battle မစိုး အဓိက ဟိုဘက်က lane က item တော့ ထွက်နေ 2 ကွက် ပဲ လို့တော့ ပါ lane ကတော့ damage ထွက်သွားပြီ तू ကဒီ fan light battle la light fan light battle la light ဆိုတော့ bane ထက် အများကြီး ပို့ ပြီးတော့ तू က speed အများကြီး ပို့ ရရဗျ အမှလည်း Kakura ရဲ့ best damage ရော Lailia ဖောက်နေတဲ့ bone တွေရော အဲ့တော့မှ ice cream one နဲ့ ဆိုတော့ slow တွေရော ဆိုတော့ ဒီ battle က dominance warrior သူက တော်တော်လေး ဒုက္ခ ရောက်နေတဲ့ ဒီထားမှာ ရှိတယ် ဒီ lane တော့ သူတို့ အပေါ် lane မှာ အကောင်း ဆုံး defend မယ် 3 lane လုံး တပြိုင် တည်း တော့ တက် မလာဘူး သူတို့ 2 lane ရင်းဆုံး တွန်း လာ တယ် ပေါ့ နော် လောက တော့ အပေါ် မှာ တော့ ပြီးတော့ မယ် father air strike တော့ ပေး လိုက် ရတယ် ပေါ့ နော် black banner အနေနဲ့ အကောင်း ဆုံး tanky လုပ် ပေး တာတယ် တစ်ဖက်မှာလည်း glue က တတ် ထားတယ် ဒါမှလည်း သူတို့ ဒီ ဘက်က နေ Kakura ရဲ့ damage က လုံးဝ ကျောက်စရာ အဲ့မှာ ထပ်မှန် ပြီးတော့ ပဲ Lailia damage ကြား ထဲ မှာ control အကောင်းဆုံး ပဲ stand ပြီး သွား ပြန်ပြီ ဆိုတော့ mega tower ရဲ့ တူပဲ UK 2 ကောင် အောက်မှာလည်း link က mega ထပ် ပြီးတော့ try နေပြန်ပြီ ဆိုတော့ mega နှလုံး ထိကို ရ မယ် အဲ့တော့ black banner ဝင် ပါလား အဲ့တော့ ထပ် ပြီးတော့ OB ထားတယ် father ပြေး ထားတယ် အဲ့မှာ link ရဲ့ thermal plate တွေ ကြား ထဲ မှာ တော့ ရှေ့မှာ ရှိ နေတဲ့ glue က တော့ keyless speed တပ် ပြီး နေ နေ ပဲ တစ်ဖက်မှာ brody အကောင်းဆုံး ပဲ creep ကို light ပစ် နေတယ် father air strike နဲ့ အကောင်းဆုံး defend နေရယ် ဆိုရင် level ကျွန်တော် နောက်ဆုံး creature 3 ကြီးကို တဲချိုး နေ နေ ပဲ game number 2 Burmese Ghouls Junior အကောင်းဆုံး ပုံစံ တစ်ခု နဲ့ တော့ အနမ်း ရှိ သွားခဲ့ ပါ ဗျ